နော်နာမည် Iris ပါသက်က29ပါဇာတိကတော့ရခိုင်လူမျိုးဖြစ်ပြီးတော့နေရာရောင်မြို့မှာနေပါတယ်ကျွန်တော်ဖိုတိုမော်ဒယ်တယောက်ဖြစ်ရှင်ပါတယ်အခက်ခဲအများကြီးပါပဲခုချိန်ထိရဲ့ကြိုးစားနေဆဲပါပဲဟောကျွန်တော်စကင်ယာဟင်ဝဟောငါဆိုအရင်ဆန်းစစ်ဖြစ်တာလေဆန်းစစ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကနေပြီးတော့အချိန်မှာကျွန်တော်ရဲ့အသည့်တငယ်ချင်းပေါ့နော်အရေးပြဆန်ဝဒေါက်တာတန်းစင်စိမ့်နဲ့ဒီမှာဒီဆေးဖိရှာမြန်မာညွှန်ပေးရဲ့အချိန်မှာကျွန်တော်ဒီဆေးတောင်းရဲ့အချိန်မှာပဲဒီဖိရှာပြိုင်ပွဲပေါ်လာရောအဲ့အချိန်မှာကျွန်တော်ကကိုကိုရင်းသုံးနေရပြီးလို့ရှိရင်ဒီဖိရှာလည်းကျွန်တော်တို့အဆင်ပြေတဲ့အတွက်ဒီပြိုင်ပွဲဝင်ဖြစ်တာပါကျောစကင်ရပဲဆန်းစလည်းအရင်ဖြစ်တော့ဟိုလေနည်းနည်းလေးဆန်းပန်းရတဲ့ပုံစံမျိုးပေါ့နေဘူးရဲ့နည်းထရိုက်တာနဲ့နည်းနည်းတော့ဆိုရှင်အဲ့လိုအလက်ဂျီလေးဖြစ်လာရောအဲ့လိုအမလို့အခုကျတော့ဒီဖိရှာတောက်တဲ့နောက်ပိုင်းကျတော့ဒီဆန်းပန်းဆိုရဲတိတ်မရှိတော့ဘူးကျွန်တော်တို့အရင်အဆင်ပြေအဲ့အမလို့ပါနောက်အမပြောမှာဒီဖိရှာနဲ့ပတ်သက်ပြီးတော့အများကြီးလူပြန်လုပ်ငန်းအများကြီးလုပ်ရှင်တယ်ပေါ့နော်ဝင်လာဖြစ်ခဲ့မယ်ဆိုရှင်တော့ဒီဖြစ်စားနဲ့ပူပေါင်းပြီးတော့ဖြစ်စားကိုအောင်မြောင်ကြိုးစားပေးမယ်ဖြစ်စား activity မှာလည်းပါဝင်ပြီးတော့အကောင်းဆုံးလုပ်ဆောင်ပါပါခက်ခဲတော့ဘယ်လိုပြောမလဲအများကြီးပေါ့ပြီးတော့ကျောကျတော့ medical staff လေကျွန်တော် main nurse တယောက်ဆိုတော့အလုပ်လဲရှိရတဲ့ဖက်ဆိုတော့လေခါနေတော့အချိန်နည်းနည်းညှိရရှိရပေါ့အခုကျတော့အဆင်ပြေပါတယ်အလုပ်နဲ့ဟောညှိတော့အဆင်ပြေပါတယ်ဒါမှမဟုတ်ကိုလုံးကဆိုရှင်ကိုရကျွန်တော်စကင်ကအရင်ဆုံးတက်ပြီးတော့တည်အပြေပါထွက်လို့ရှိရင်အာငါစကင်ကတိတ်မချော်တော့ဘူးပေါ့နော်အင်းရောတိတ်မလှလဲဘူးဆိုရင်နေတိတ်ဝင်မကြဘူးပေါ့ဖြစ်ချတော့နောက်ပိုင်းကျတော့စကင်ကလုံးဝပြောင်းလဲပါလို့ဆိုကိုကယုံကြည်မှုရှိရပြောကိုအသားဖြူရာချင်းတူတာမှကိုကဖြစ်ချတောက်ထားလို့ကြောင့်ကိုစကင်ကလုံးဝကိုတည်တိုင်း smooth and attraction ဖြစ်တယ်လို့အဲ့လိုခံစားရပို့ပြီးယုံကြည်မှုရှိရအတိုင်းမပြောပါနဲ့ပြီးလို့ရှိရင်ကျွန်တော်အလောက်ထိလည်းအပေါင်းသင်းတိတ်မများဘူးလေမများတော့အလုပ်တစ်ဖက်လဲဆိုတော့ပြီးလို့ဒီလို top 5 power ခါကျလုံးဝမထင်ထားဘူးအဲ့ဒီမှာငါ top 5 power လားဆိုပြီးတော့အများကြီးကပျော်သွားလို့ရှိရင်ငါပိုပြီးကြိုးစားရမယ်ပေါ့နော်အဲ့လိုစိတ်တော့ဝင်သွားပါတယ်အားလုံးမင်္ဂလာပါနော် Evis ဖြစ်ပါလေဒီဖြစ်ချာတိုင်ပွဲအတွက်ကျွန်တော်ဝင်တော့တယောက်ဖြစ်ဖို့အတွက်ကျွန်တော်တကယ်ချင်းအားလုံးကျွန်တော်ဗိုလ်တင်များများပေးကြပါအားပေးကြပါလို့ပြောချင်ပါတယ်